မှာကျွန်တော်မွေးမိမရှိတဲ့တဲလေးဟာကျွန်တော်အိမ်မှာပန်းရောင်ရင်နဲ့ကြောင်းတက်ရတဲ့သူမို့တထေးသားများကကျွန်တော်ကိုမပေါင်းပါခမညာကြောင်းငန်းတွေကပဲပြုတ်တဲ့မထမျက်စိစလို့အိမ်ငိုက်ခါကြောင်းကိုလာပန်းလေးတဲ့ဝင်သူ့ကိုလေကျွန်တော်ချန်ထားမုံစေတန်းနဲ့ဝေဝေမှာနှစ်ယောက်ထိုင်ကသူယူလာတဲ့ခမင်းညာကဲနဲ့ပဲပြုတ်စီစံကိုချင်းတွေကြာအောက်တန်းစည်လေးငါမှမအားနိုင်ပါမထာကတော့ဘွဲရကဂုံယူစရာတရင်ကြတဲ့နေ့ကငါဝမ်းသာတဲ့ဟာဂျုံစင်တနေ့လမ်းလျှောက်ကကျွန်တော်ပြန်มา